အခန်းစာခွန်48နာရီမွေးစေးဖြတ်ဌာနကဇယဝင်ငယ်ကလေးဟာစင်းညုံစာရွက်မှာလက်မှတ်ထိုးပြီးကျွန်တော်ကိုပေးလိုက်တယ်မျက်နှာဘေးကလေးလေးနက်နက်ပဲတေချာမှတ်ထားပါဒါကိုယူတော့အနည်းဆုံး48နာရီကြာလို့ရင်းထတဲ့လက္ခဏာတွေသိဆိုးတဲ့ဆိုရင်ပြန်လာခဲ့ပါသူကျွန်တော်ကိုစိုက်ကြည့်တယ်ဆက်ပြောတယ်ခံစားရတာစိုးလိမ့်မယ်ဒါပေမဲ့ခင်ဗျားကျွန်တော်ပြောတယ်လို့မလုပ်ရင်ပို့ပြီးစိုးလိမ့်မယ်နော်ดีเลยเนาะโอเคตบบ่าวมาเลยครับเนี่ยเราตู้อคันแรกก็ถั่วผู้เปลี่ยนในคาครับเนี่ยลงไหนมั้ยลงเหมี่ยวเล่นมาเลยน้องเนี่ยจ่ายให้ตุ้ยจ๋าบ่โลเสียวังก็เปล่าเลยนับปัดจริงมันมันลาปะยังมาตาต้องกุฑงอสงตับผู้ซุ้ยนี่ลาดา2ล่ะเราชีบีเราก็เราก็เราอสินติผิดบีทีมเหมือนเรากุฑงปัญญาရှင်เนี่ยเสียวังนี่ก็เราเปล่าดาโกตบไม่ถูกจ๋าบ่ဒါကြောင့်နေပါအောင်လို့ပြောကြတယ်။ဘာဖြစ်လို့မှန်းတော့မသိပါဘူး။ခုတော့အရှင်ကြပြီတဲ့။စေဝါကင်းစင်တဲ့လူတယောက်ဖြစ်ဖို့နောက်ဆုံးအဆင့်ကိုဖြတ်တန်းကျော်ဖြတ်ရတော့မယ်။အခုပေးလိုက်တဲ့စင်ညုံဟာကျွန်တော်ရဲ့နောက်ဆုံးမတားတုံးစင်ညုံပဲ။မတားတုံးဟာဘိန်းဖြူဆွဲတဲ့အကျင်ကိုပျောက်သွားအောင်အစားထိုးနိုင်ခဲ့တယ်။ခုတော့သူ့ကိုလက်ပြနှုတ်ဆက်ဖို့အရှင်ရောက်ပြီ။နေ့ရက်ကြာလို့စေဖြတ်ဌာနကိုပြန်လာရင်စူဘူတက်စ်ကိုစတင်ရတော့မယ်။ဆေးဖြတ်ခြင်းရဲ့နောက်ဆုံးအဆင့်အစားထိုးစေဖို့ကုထုံးပညာရှင်ကဆေးဖြတ်တာဟာလေရင်တစည်းပြေးလန်းပေါ်ဆင်းသက်ရတယ်လို့ပဲတဲ့။ကောင်းတဲ့ဥပမာပဲ။လာမယ့်လတွေဟာဆူဘူတက်စ်ဆေးပမာဏကိုတဖြည်းဖြည်းလျှော့ချသွားမယ်။လေရင်ဆင်းသက်တာကိုညင်ညင်တာတာနဲ့လျှော့လျှော့ရှူရှူဖြစ်စေဖို့စောင့်နာရမ်းနာအနည်းဆုံးဖြစ်ဖို့မျှော်လင့်ရင်ပေါ့။မန္တာတုံးတောက်ဖို့စီစဉ်မှာစောင့်ဆိုင်နေတုန်းဒါဟာနောက်ဆုံးမန္တာတုံးပဲဆိုတာကိုသတိမထားမိလောက်အောင်နောက်48နာရီကိုဘလို့ကြော်ဖြတ်ရမလဲဆိုတဲ့အတွေးတွေနဲ့နဗန်းလုံးနေခဲ့တယ်။ဘာဖြစ်မှန်းဆိုတာကိုကုထုံးပညာရှင်ကအသေးစိတ်ရှင်းပြထားတယ်။မန္တာတုံးဖြတ်တဲ့ဆိုတာလွယ်မှတ်လို့တကယ်ခက်တဲ့ကိစ္စဘိန်းဖြူကိုဒုံးဖြတ်အစိမ့်ဖြတ်တဲ့အခါဖြစ်လာမဲ့ကာယစိတ်ဓာတ်ယင်းထလက္ခဏာတွေအပြည့်အဝခံစားရလိမ့်မယ်။နောက်48နာရီအကြာစူဘုဒ္ဓဆမတုံးခင်အထိဝေဒနာတွေကိုကျွန်တော်ခါးစည်းခံရမယ်။ခံနိုင်အောင်သာတောင့်ခံထားပေတော့တဲ့မခံနိုင်လို့ပြန်သုံးမိသွားပြီဆိုသွားပြီဒုက္ခအကြီးကျယ်ရောက်ပြီကျွန်တော်ခံနိုင်မယ်လို့ကိုယ့်ကိုယ်ကိုယုံကြည်ထားပါတယ်ဘလို့မှမခံနိုင်လို့ဝေဒနာတက်တာအောင်တစ်ခုခုမဟုတ်တာလုံပြန်မိပြီဆိုတာနဲ့ဒီတန်တရားတွေကနေတစ်သက်လုံးဘယ်တော့မှထွက်နိုင်တော့မှမဟုတ်ဘူးဒါအမှန်တရားပဲ10နှစ်လုံးလုံးကျွန်တော်ဒီလိုပဲတန်တရားလဲနေခဲ့တာဘဝရဲ့တံမိုးကြီးတဲ့အရှင်တွေလွင့်ပါကုန်ဆုံးသွားတာကိုမှုံမှန်းရည်ဝေစွာနဲ့ငုတ်တုတ်ထိုင်ကြည့်နေခဲ့ရင်ရက်ကိုလာစားလက်ကိုနှစ်စားနဲ့ရည်ဝေဝေမိုင်းထဲမှာလွင့်မျောငွေဆိုတာဆက်လက်ရည်ဝေနိုင်ဖို့ရှာရတာမျိုးပေါ့ဆေးဖြတ်ဌာနရဲ့ကျေးဇူးကြောင့်ကျွန်တော်အများကြီးတိုးတက်လာခဲ့တယ်လမ်းမှန်ပေါ်ရောက်စပြူလာတယ်ဒါပေမဲ့ခုတော့ရည်ဝေဝေတန်တရားကြီးကိုကျွန်တော်ယုံရှာနေပြီစီဆိုင်ကိုနေစဉ်သွားစေဖြတ်ဌာနကိုနှစ်ပတ်တကြိမ်သွားဆိုတဲ့ဝတ်ကျုပ်ဖို့ဆိုရင်ကျွန်တော်ဘာမှမသုံးတော့ဘူးဆိုတာတက်တည်ပြဖို့လိုတယ်။ဘဝမှာအတိတ်ပဲရှိတာလေးတွေလောက်ရအောင်မယ်ဆိုတဲ့ခံစားချက်ကလည်းရှိနေခဲ့ပြီ။ရီဝေဝေတန်တရားကိုတယောက်တည်းကြော်ဖြတ်နိုင်ဖို့အင်မတန်ခက်ပါတယ်။အမိမက်စေတမန်များဆိုတဲ့စေဖြတ်အစီအစဉ်မှာပါဝင်ဖို့အကြိမ်ပေါင်းများစွာမနေမနောကန့်လန့်ခံရဘူးတဲ့။အစဉ်ဆက်နှစဉ်ပါတဲ့အစီအစဉ်ကိုကျွန်တော်မကြိုက်ဘူးဒါကဘာသာရေးလူလူဟာကြီးကိုကိုကိုဖရာသခင်လက်အနံ့ထားရတာမျိုးကျွန်တော်ကအဲ့လိုမျိုးလူမျိုးမဟုတ်ဘူးဒါပေမဲ့ခုတော့ကျွန်တော်တယောက်တည်းမဟုတ်ဘူးလေကျွန်တော်မှာဘော့ဘ်ရှိနေပြီဆေးဖြတ်ဌာနကိုတွားတိုင်းကျွန်တော်သူ့ကိုဘယ်တော့မှခေါ်မသွားဘူးဒီနေရာကိုသူမသိစေချင်ဘူးကျွန်တော်ဘဝရဲ့ဂုံတိတ်ခါမဲ့တဲ့အစိတ်ပိုင်းတစ်ခုကိုသူ့ကိုမပြချင်ဘူးအခုဒီတောင်မှပေါ့အိမ်ပြန်ရောက်တော့ကျွန်တော်ကိုမြင်ရလို့သူကျေနပ်နေတယ်။နောက်နေ့ရစားစားတော့စရာတွေစတိုးဆိုင်ကနေဝယ်လာခဲ့တယ်။ဆွဲလန်းခြင်းပြဿနာကိုရင်ဆိုင်ခဲ့ရသူတိုင်းသိပါတယ်။ပထမ48နာရီဟာတေလောက်အောင်ခက်ခဲတဲ့အချိန်တွေပေါ့။ဘာမှကိုမစင်းစားနိုင်လောက်အောင်တုံးနေကြပစ္စည်းပေါ်ပဲအာယုံကကြာနေတာ။ဘော့ဖာကျွန်တော်ကိုကူညီနိုင်မှာပါလေ။တီဗီရှေ့ထိုင်နှစ်ယောက်သားနေ့လယ်စာစားကြရင်ထိုင်ဆောင်နေရတာပေါ့။မတားတုံးရံအရှင်ကနာယီ20လောက်တိရှိလို့ပထမတရက်ကတော့ AACC ပါပဲ Bob နဲ့အတူဆော်ရင်သူ့ဂျင်ကြီးဂျင်ငယ်ကိစ္စအတွက်အောက်လိုက်ပို့ခြင်းခဏတပြုတ်လမ်းလျှောက်ရင် Xbox ဂိမ်းဆက်ဟောင်းလေးထဲမှာ
ฮโลตูกิ้งซอเยอะอดาเลจอบยาไลนายเนถ้าเป็นแม้ดีโลตาตายายาเนปีดว่ามาหมอฮู้สรานจนอเตชาติเดเบงโกอเซ็งผัดดาเนปัดตะโลเอมดันจอจ้าเดยกชินผิดเดทรีนสปอร์ติ้งเทมมาซัซองยันดันอภิเษกเตยอซองเนอีเวนแมกรีกาเยเตยอซองแจตฤหาอะเทนเดยาเวตูโบอคันตะคันเนมาซ้าเสียตอกเสียอภิเษกเนอะลงเป็ดทาเดအလုံးပိတ်ခမ်းထဲမှာတဆက်ဆက်တုံလိုက်ထင်မိရောင်မတွေဖြစ်လိုက်ဒေလောက်အောင်ဝေဒနာခံစားရလိုက်တယ်ဖြစ်ချင်တိုင်းဖြစ်နေတာကိုစိတ်တိုင်းကြရိုက်ပြထားတာအိမ်သာကွက်တဲ့ရှော်ထိုးဝင်သွားတယ်လို့သူမြင်အောင်နေတဲ့ပြကွက်ကိုလူတိုင်းမှတ်မိကြတယ်။နောက်48နှစ်အတွင်းကျွန်တော်ခံစားကြုံတွေ့နေရတာတွေဟာအဲ့ဒီပြကွက်ထဲဆဲစားဆိုးတယ်ခင်ဗျ။မန္တာတုံးနောက်ဆုံးအကြိမ်တောက်ပြီး24နှစ်ကျော်လာတဲ့အခါရင်းထခြင်းဆန်ရလက္ခဏာတွေစပြလာခဲ့တယ်။ရှင်းနိုင်အတွင်းမှာရွှေတွေတလဟောစိမ့်ထွက်ပြီးအလိုလိုကြောက်နေတယ်။ဖြတ်တဲ့အရှင်ကတကောင်ကျော်စားအိမ်မောကြနေရမယ်အရှင်။အိပ်ပျော်လားမပျော်လားတောင်သိချာမသိပါဘူး။ထောက်လျှောက်အိမ်မက်တွေစက်တိုက်မှတ်နေတယ်။ထင်မိရောင်မဖြစ်တာလားအိမ်မက်မှတ်တာလားတောင်မသိကြဘူး။ဘာအိမ်မက်မှတ်တယ်လို့ပြန်စဉ်းစားကြည့်ဖို့သိခတ်တယ်။ဘိန်းဖြူသုံးတဲ့အိမ်မက်တွေကြီးတန်းစီမှတ်တယ်ထင်တာပဲ။အကတွေးကြတဲ့မရောက်သေးခင်ရဲဖမ်းခံရတာကြီးမှန်နေတယ်။ဒါကစမ်းတော့မစမ်းဘူး။12နာရီတကြိမ်ရနေကြပစ္စည်းတစ်ခုကိုခန္ဓာကိုယ်ကတောင့်တမသိပြီလေ။ဒီရင်းလက္ခဏာကပဲဘိန်းဖြူကိုပြန်ပြန်သုံးဖို့ဖြစ်တဲ့တန်တရားကိုဖြစ်စေတာ။ထူးဆန်းတာကအတလို့ဖြစ်နေတာကျွန်တော်ကိုယ်တိုင်လို့မခံစားရပဲဘေးကနေရက်ကြီးရတယ်လို့ဖြစ်နေတာပဲ။ထူးဆန်းလိုက်တာ။ဘိန်းဖြူဖြတ်ပြီးမသားတုံးနဲ့အစားထိုးစဉ်ကအတလုံးမခံစားရဘူးရှော့ရှော့မွေမွေပဲခုမသားတုံးဖြတ်ချိန်မှာတော့ဆိုးလိုက်တာမနှက်ကြတော့ကောင်းစကြိုက်ပြီးကြိုက်တာမှတဒိန်ဒိန်နဲ့စောင့်ထိုးနေတာအလင်းအောင်နဲ့ဆူညာသံကိုမခံနိုင်လောက်အောင်ပဲအမောင်ကန်းထဲမှာထိုင်နေရတာခဏနေတော့အိပ်ပျော်သလိုဖြစ်ထင်မိရောင်မှအိမ်မက်တွေမှပြန်ထခေါင်းကြိုက်ပြန်လှဲအိုးမပြီးနိုင်အောင်တန်တရာဆိုးနေတိုးအာယုံဆုံးအိမ်မက်ဆိုးတွေကိုစိတ်ထဲကနေခါရှပစ်ဖို့လိုနေပြီ။ဘော့ဘာအဲ့ဒီအချိန်မှာတကယ်ကိုအရေးပါလာခဲ့တယ်။ဘော့နဲ့ကျွန်တော်ဟာစိတ်ရှင်းဆက်နေသလားလို့ကျွန်တော်ထင်မိတဲ့အချိန်တွေရှိခဲ့ဘူးတဲ့။သူကျွန်တော်စိတ်ကိုများဖတ်တတ်နေသလားပေါ့။ကျွန်တော်သူ့ကိုလိုအပ်နေတယ်လို့သူသိပုံပဲ။ကျွန်တော်နားမှာကန်နေတယ်။အရေးကြီးကြည်နေတယ်။ကျွန်တော်အသိအရှင်းနေဆိုရင်လက်တကန်းအကွာလောက်မှနေတယ်။ထွက်တော့မပြေဘူး။တခါတလေသူ့မျက်နှာကြီးကိုကျွန်တော်နာကပ်ရင်ဟဲ့လူအစင်ပြဲလားကျုပ်ခမားကြီးနားမှာရှိတယ်နော်စိတ်မပူနဲ့လို့ပြောနေတယ်လို့ပဲထင်းမိရောင်မကဘာတဲကကျွန်တော်အတွက်တော့သူသားလျင်တစ်ခုတည်းတော့အစင်မှန်ပါပဲတခြားနီးလန်းနဲ့လဲသူကျွန်တော်ကိုအကူအညီပေးပါသေးတယ်သူကျွန်တော်ကိုတစ်ခုခုလှုပ်ဖြစ်နေအောင်ကူညီတယ်လေသူကိုအစာကျွေးဖို့အတွက်အိယာကထမိဖို့တဲ့သွားအစာတုပ်ကိုဖောက်ခွက်ထဲထဲစသဖြင့်လှုပ်ဖို့ပေါ့သူကိစ္စအခင်းကြီးအခင်းငယ်အတွက်တော့အောက်ထက်ကိုလိုက်မပုန်နိုင်ဘူးခင်ဗျသူကလည်းအကြကြီးမတော်ပါဘူးရှက်ရှင်းပြန်တက်လာတက်တယ်ကျွန်တော်ဘေးကနေမခွာနိုင်ဘူးထင်တယ်နေရထိုင်ရတိမ်မဆိုးတဲ့အရှင်တွေလည်းရှိပါတယ်ဒုတိယနေ့မနက်မှနေလို့ထိုင်လို့ကောင်းနေတာ2နာရီလောက်ရှိတယ်အဲ့ဒီအချိန်မှာဘော့ဘ်နဲ့ကျွန်တော်ကစားတယ်စာဖတ်တယ်တခုခုကိုအာယုံစိုက်ထားဖို့ဆိုတာသိခတ်တာပဲဒါပေမဲ့အာဖဂန်နစ္စတန်ကမရင်အသက်ကခွေးတပ်ဖွဲ့ဝင်တွေအကြောင်းဖတ်တယ်သူများဘဝကိုလေးလာရတာစဉ်းစားနေရတာကောင်းတယ်ဒါပေမဲ့နေ့လယ်ပိုင်းနဲ့ညနေပိုင်းမှာတော့ရင်းထလက္ခဏာတွေဟာအဆုံးစွန်ကြွတ်တက်လာခဲ့တယ်ခန္ဓာကိုယ်မှာပါအဲ့ဒီလက္ခဏာတွေခံစားလာရတယ်ရှင်အညီမနေနိုင်ခြင်းလက္ခဏာစုကိုခံစားရမယ်လို့ကျွန်တော်ကိုပြောလိုက်ကြတာမှတ်မိတယ်။တကယ်ကိုခံစားရခက်တဲ့ဝေဒနာပဲ။ရှေ့တော့တွေဟာအထင်းကိုမရှိပဲဥတီရမဲ့ကံကြောက်နေတယ်။ဘောဖာရုတ်တရက်ကြောက်သွားပုံပဲ။ကျွန်တော်ကိုမျက်နှာမဲ့ကြီးနဲ့သူကြည့်တယ်။ထွက်တော့မပြေဘူး။ကျွန်တော်ဘေးမှာပဲသူနေတယ်။ညဘက်မှာတော့အဆိုးတကထိတ်ခေါင်ပါပဲ။အလင်းနဲ့အတန်တန်ကိုမခံနိုင်လို့တီဗီလည်းမကြည့်နိုင်ဘူး။အမောင်ချပြီးထိုင်နေတော့စိတ်ကလည်းတောက်လျှောက်လို့ခြေထောက်ကလည်းတဖုံဖုံကန်ကြောက်ပူတလက်အေးတလက်နဲ့ရေခဲတက်တာနဲ့မိဖို့ကိုတလက်စီဝင်နေရသလိုဖြစ်ပြီးတဟင်းဟင်းညီးလိုက်ခိုက်ခိုက်တုံလိုက်နဲ့တန်တရာငရဲတဲ့တဝဲဝဲတလဲလဲအမြဲတမ်းတော့စိတ်လွတ်နေတာမဟုတ်ပါဘူးစိတ်ကြည်နေတဲ့အရှင်လေးတွေရှိနေပါတယ်
အဲ့ဒါလိုအချိန်မျိုးမှာဆေးဖြတ်ရတာဘလောက်ခက်ခဲတယ်ဆိုတာစဉ်းစားနေမိတတ်တယ်။ကာယစိတ်ဓာတ်ဒုက္ခနှစ်ပြားလုံးခံစားရတာကိုအုံတော့ကတစ်ဖက်ဆောင်းနှင်းဖြစ်လာပြီးဆေးဖြတ်ရှင်စိတ်ကိုပြန်သုံးကျင်စိတ်တွေကလွှမ်းမိုးအနံ့ယူဖို့နှီးစက်လာတတ်တာကိုသိနေခဲ့တယ်။စိတ်ကြည်နေတုန်းတရင်ကအခိုက်တံမှာလွန်ခဲ့တဲ့ဆယ်စုနှစ်တစ်ခုစာလုံးကိုပြန်မြင်အောင်မိနေပြန်တယ်။အင်ဂျီယာဂျီမဲ့အဖြစ်အိပ်ရတဲ့လမ်းကြိုလမ်းကြားတွေရောက်ခဲ့နေခဲ့ဘူးတဲ့အဆောင်တန်းလျားတွေနောက်ထပ်12နှစ်ကာလကိုကြော်ဖြတ်နိုင်ဖို့ကြုံလာရမယ့်ဒုက္ခတွေအလုံးကိုပေါ့စီဆွဲခြင်းဟာဘဝကိုဘလောက်ထိဆောက်ထိုးမုန်းမြောင်ဖြစ်စေတယ်ဆိုတာကိုမြင်နေတွေ့နေရတယ်လို့ပါပဲတခါတလေလဲစိတ်တသအိမ်မက်ဆန်းဆန်းအတွေ့တွေတွေ့နေမိတယ်အတိတ်မေ့ပြီးပြန်နိုးလာရင်ကောင်းမယ်ဆိုပြီးတော့ပေါ့ဘာလို့လဲဆိုတော့ရင်ထနေတာဆိုတာကိုမေ့သွားအောင်လို့ပဲကျွန်တော်စိတ်နဲ့ခန္ဓာကဘာဖြစ်လို့လဲဆိုတာကိုသိနေတယ်လေ။ဘာလို့လဲဆိုတာကိုရောပေါ့ဒါကိုမေ့သွားခြင်းနဲ့မမေ့နိုင်ပဲမတွန်းလှန်နိုင်ရင်တွားပြီ။ဒါကျွန်တော်ဆေးဖြတ်ဖို့နောက်ဆုံးအခွင့်အရေးပဲ။ကျွန်တော်ကြန့်ခိုင်ဖို့လိုတယ်။တန်ဆွမ်းဖို့လိုတယ်။ဤပန်းတာကိုကြွတ်တက်တာကိုတေလောက်အောင်အန်နေတာကိုတူနဲ့ထုတယ်လို့ခေါင်းကိုက်နေတာကိုတော်ကြအေးတော်ကြဘူးဖြစ်နေတာကိုခုခံနိုင်လောက်အောင်ပေါ့။ဒုတိယညဟာကဘာတီလောက်အောင်ကြာတယ်လို့ပဲ။နိုင်တောင်ပြောင်းပြန်လဲနေသလားထင်ရတယ်။အပြင်ဘက်မှာတဖြည်းဖြည်းလင်းမလာပဲပို့ပို့ပြီးပိမ့်ပိမ့်အောင်မှောင်လာတယ်လို့ပဲ။ကြောက်စရာကောင်းလိုက်တာ။ဒါပေမဲ့ကျွန်တော်မှလှဝက်လန်နကရှိနေသေးပါ။အဲ့ဒီလှဝက်လန်နကဒုက္ခလည်းပေးတယ်။ကျွန်တော်ငင်းငင်းလေးလဲပြီးလောကကြီးကိုအတွေးထဲကထုတ်ပြမလို့ကြံနေတော့တနည်းအားဖြင့်မိမောလူစဲစဲအရှင်နေမှာပေါ့ပါဝုန်းကနေခုန်တက်လာပြီးရှရာကိုကုန်နေတာကိုခံစားမိတယ်။နားလိုက်တာ။အာဟဲ့ကောင်ဘော့ဘာလုပ်တာလဲ။ဒေါ်ပေါ်ပေါ်နဲ့ဆောင်းအော်လိုက်တာဘော့ဖာလက်မီခုန်မတက်ပဲ။အော်ပြပြချင်းကိုကိုကိုအပြစ်တင်မိတယ်။ယူကျုံမရဖြစ်လိုက်တာ။သူကျွန်တော်ကိုစိုးရင်လွန်းလို့နေမှာပဲ။တင်းနေပြီလားလို့လာဆန်းကြည့်တာနေမယ်။သူကျွန်တော်ကိုစိုးရင်နေတာကိုမလင်းညင်လင်းညင်နဲ့လင်းလာတဲ့မိကိုနှုတ်ရောင်အလင်းဖြော့ဖြော့လေးပရင်ပေါက်ကနေတဆင်ဝင်လာတယ်။နောက်ဆုံးတော့မနဲ့မိုးတောက်အလင်းရောက်ခဲ့ပြီပေါ့။ကရင်ပေါ်ကပြေးဆင်းပြီးနိုင်ကိုကြည့်မိတယ်။အာရှင်းနိုင်ထိုးကန်နေပြီ။ဆေးဖြတ်ဌာနက9နိုင်ဖွင့်မယ်။ဒါပေမဲ့မဆောင်နိုင်တော့ဘူး။မျက်နှာကိုရေအေးနဲ့ပတ်လိုက်တဲ့အခါဒဂိုလုံးတဆက်ဆက်တုံသွားတယ်။မှန်ကြည့်မိတယ်။အမလီသပင်ချက်ခဲကြီးနဲ့ဘလူးတပတ်ရုပ်ထွက်နေပါဗလားဂျာကိုဂယုမဆိုင်နိုင်သေးဘူးအဝဲအမြန်လဲပြီးဘတ်စကားဂိတ်ကိုအမြန်ထွက်လာခဲ့တယ်ဒေါ်တင်းဟန်ကနေကမ်ဒန်းကိုဒီအချိန်တွားရတာဟာတကယ်ကိုမလွယ်ဘူးဒီနေ့ကပိုလို့တောင်မလွယ်သေးမိပွိုင်းတိုင်းနီလမ်းတိုင်းပိတ်အဝဲစည်းကနေလာရတဲ့ခရီးလိုပဲဘတ်စကားပေါ်ထိုင်နေတုန်းမှတကုံလုံးတော်ကြပူလိုက်တော်ကြအေးလိုက်နဲ့ရှေတော့တွေလက်တွေကလည်းစက္ကနဲစက္ကနဲအကြောဆွဲနေတယ်ညကလောက်တော့မဆိုးဘူးပေါ့လူတွေကကျွန်တော်ကိုငကြောင်လို့ထင်ပြီးကွက်ကြီးကွက်ကြီးလုံနေကြတယ်ကြည့်ရဆိုးနေမှာတော့အမှန်ပဲဂယုမဆိုင်ပါဘူးဆေးဖြတ်ဌာနကိုအမြန်ရောက်ရှင်နေတာလေ9နိုင်ကြောကြောမှရောက်သွားတော့လူနာဆောင်ခန်းထဲမှာလူကတဝက်လောက်ပြင်းနေပြီတယောက်စားနှစ်ယောက်စားလောက်ကတော့ကြည့်ရတာအတော်ဆိုးဆိုးဝါးဝါးပဲကြည့်ရတာကျွန်တော်လိုပဲ48နိုင်ငရဲကိုဖြတ်တန်းခဲ့ရတဲ့ဘဝတူတွေဖြစ်လိမ့်မယ်အိုးဂျိမ်းစ်ပါလားအရှင်နေဘလို့လဲကုသခန်းနဲ့ရောက်ရောက်ချင်းကုထုံးပညာရှင်ကဒီလိုမေးတယ်တကယ်တော့ကြည်ယုံနဲ့တည်တာတော့ဗျာမင်းနေစရာကိုမလိုပါဘူးဒါပေမဲ့ဂယုစိုက်တာကိုကျေနပ်မိပါတယ်လေမကောင်းဘူးခမအင်းလေးဘာပဲဖြစ်ဖြစ်ခမကြော်ဖြတ်နိုင်ခဲ့ပါပြီဒါအင်မတန်ခက်ခဲတဲ့အစင်ပါပဲဗျာသူကပြောရင်ပြောတယ်သူကျွန်တော်ကိုစမ်းသတ်တယ်စီးစစ်ဖို့ညွန်ကြားတယ်စီဘူးတက်စီတလုံးစပေးတယ်စင်ညွန်ရေးပေးတယ်ကဲဒါတောက်ပြီးရင်နေကောင်းသွားလိမ့်မယ်ခုခမားဒီဌာနကိုဘယ်တော့မှပြန်မလာရတော့မယ့်အဆင့်ကိုစကြစို့စေတင်မှာဘေးထွက်ဆိုးကျိုးဘာတွေရှိလဲသိအောင်တောက်ပြီးတဲ့အခါကျွန်တော်မပြန်နိုင်သေးပဲခဏနေတယ်ဘာမှမဖြစ်ဘူးခံစားရတာတွေတတ်တာသွားတယ်အစားတထောင်လောက်နေလို့ပိုကောင်းလာတယ်ဒေါ်တီဟန်ပြန်ရောက်တဲ့အခါလူတစ်တယောက်လိုဖြစ်နေခဲ့ပြီမတားတုံးတုံးနေတုံးကမတားတုံးသုံးနေတုံးကနဲ့အင်မတန်ကွဲပြားတဲ့ခံစားချက်ကိုရနေတယ်။ကဘာကြီးဟာပို့ပြီးတော့အယောင်တွေးစုံနေတယ်။မြင်ရကြားရခံစားရတာပို့ပြီးပြက်ပြက်ထင်ထင်ရှိလာတယ်။
နေရတာထူးဆန်းနေတယ်လို့ကြီးဒါပေမဲ့ဘဝဟာအသက်ဝင်လာတယ်လို့ခံစားရပါတယ်လမ်းမှာဘော့ဘွဲ့ရှိပါအစာသွပ်ဝယ်တယ်ညှစ်လို့ရတဲ့ရောဘာကြောက်ရောက်လေးဝယ်တယ်အခန်းပြန်ရောက်တာနဲ့သူ့ကိုကျွန်တော်ပွေထားလိုက်တယ်ငါလုံနိုင်ခဲ့ပြီဘော့ပြေတိလာငါလုံနိုင်ခဲ့ပြီကွာအပြောင်းလဲကအန်အန်တင်စရာပဲရပိုင်းတွင်မကြုံစူထူးထူးကဲကဲကျမ်းမာလာတယ်တယောက်ယောက်ကလိုက်ကမဲကြီးတွေကိုဆွဲဖက်ပြစ်လိုက်လို့နေရောင်ဝင်လာတယ်လို့ပဲအင်းတကယ်ပဲတယောက်ကဖက်ပေးခဲ့တာသိကြပါတယ်လေအခန်းဆက်ရှိအိမ်ပြန်ခရီးဘော့ဘနဲ့ကျွန်တော်ပို့ပြီးနီးကပ်လာလေသလား48နာရီဖြစ်ရဲ့အပြီးမှာတန်ရောစင်ပိုးတွဲလာတာတော့အမှန်ပဲနောက်ပိုင်းရက်တွေမှာသူကျွန်တော်နောက်ကိုတကောက်ကောက်နဲ့လိုက်တယ်ကျွန်တော်စီးပြန်သုံးမလားလို့စောင့်ကြည့်နေတယ်လို့ပဲဒါပေမဲ့စိတ်ပူစရာမလိုပါဘူးကျွန်တော်အမောင်ကာလာတွေကိုပြန်စင်းစားကြည့်ုံနိုင်တဲ့ကြက်သီးထားမိတယ်။ဒါကြောင့်နောက်ပြန်လှည့်စရာအကြောင်းမရှိပါဘူး။ကျွန်တော်ရဲ့အောင်မြင်မှုကိုအောင်မွဲခံဖို့ဆုံးဖြတ်လိုက်တယ်။ဒါကြောင့်မို့အလုံမသွားခင်အချိန်နည်းနည်းယူပြီးအခန်းကိုဆေးပြန်တုပ်ဖို့အလှဆင်ဖို့ပြင်ဆင်တယ်။ဒေါက်တာဟမ်ကတပည့်ရဲ့ပရိဘောဂဆိုင်ကိုသွားပြီးဆိုဖာကြီးတစ်လုံးဝယ်လိုက်တယ်။မိညိုရောင်အေယာမဟာကြီးဘော့ဘ်ကုတ်တာဖဲတာကိုခံနိုင်ရှိမဲ့အမျိုးအစားပေါ့ဆိုဖာဟောင်းကရွယ်လွန်နေပြီလေဒီအစ်စ်ကိုတော့သူမကုတ်အောင်တားမစီးမတော်ကကြမယ်အချိန်လေးကုန်ခဲ့ပြီညတွေဟာပိုအေးလာတယ်ဆိုဖာတစ်ကြီးပုံမှာကျွန်တော်တို့နှစ်ယောက်ပူကပ်ပြီးကြွေးကြရတယ်ခရစ်စမတ်ရောက်ပြန်အောင်တော့မယ်ဘော့ဘ်နဲ့ကျွန်တော်ခရစ်စမတ်ကိုအတူဆင်နွှဲဖို့မျှော်တော်စွမ်းနဲ့မောရပြန်တယ်ပေါ့မီးဖိုးရေဖိုးစာရွက်တွေကလွှဲလို့ဘယ်ကမှစာမရဘူးတဲ့ကျွန်တော်ဟာ2008နိုဝင်ဘာလဇန်းလောက်မှာစားတိုက်ဘုံလဲစားတစောင်းရောက်နေတာမြင်တော့တမျိုးကြီးပဲဒါပေမဲ့ရှက်ရှင်းတီးလိုက်တယ်ပို့တဲ့လိပ်စာကဩစတြေးလျတက်စမီးနီးယားတဲ့လေအမေစီကပေါ့ကျွန်တော်တို့တားမိအဆက်အသွယ်ပြတ်နေတာနှစ်ပေါင်းကြာလာပေါ့ဒါပေမဲ့စာလေးကမေတ္တာရင်းနဲ့နှွေးထွေးလွန်ပါတယ်လေခုတက်စမီးနီးယားကအင်းအစ်စ်ကိုပြောင်းပြီးနေနေတယ်တဲ့အဲ့ဒီမှာတိတ်ကိုပြောစရာကောင်းတာပဲတဲ့။စာပါအဓိကအကြောင်းကတော့အမေကကျွန်တော်ကိုတက်စမီးနီးယားလာခဲ့ဖို့ခေါ်တာပါ။အသွားပြန်ခရီးစိတ်တွေအမေပေးမယ်ဆိုရင်တားအမေကိုလာတွေ့နိုင်မလားလို့စာထဲမှာမေးထားတယ်။ခရစ်စမတ်ပိတ်ရလာရင်အဆင်ပြေမယ်တဲ့။မဲလ်ဘွန်းကခေါင်းကန်အမိအဖတွေနဲ့လည်းတွေ့ရတာပေါ့တဲ့။စာအဆုံးမှာတော့တားရေအမေကိုအကြောင်းပြန်တော့ရှစ်တဲ့အမေဆိုပြီးလက်မှတ်ထိုးထားတယ်။အရင်တုန်းကဆိုရင်တော့ကျွန်တော်စာကိုအမိုက်ပုံးထဲပြစ်ထည့်လိုက်မှာပဲမိသားစုနဲ့ကင်းကင်းနေမယ်အမိကိုကင်းစေရမယ်ဆိုတဲ့တလွဲမာနကလေးရှိနေတာကိုဗျခုတော့ကျွန်တော်ပြောင်းလဲသွားခဲ့ပြီလေဘဝကိုရှင်းလင်းပြတ်သားစွာမြင်လာခဲ့ပြီအတိတ်ကလာကဒေါသတွေထင်းရောင်ထင်းမှားဖြစ်မှုတွေကွာခြားသွားခဲ့ပြီဒါကြောင့်မို့စာကိုဖတ်ပြီးကျွန်တော်အတွေးနဲ့နေမိတယ်တကယ်တော့ဆုံးဖြတ်ချက်ရှာဖို့မလွယ်လာဘူးကောင်းွက်ဆိုးကွက်တွေကိုစီရှိနေတာကိုအကြီးမားဆုံးသောကောင်းကျိုးကတော့အမေကိုပြန်တွေ့ခွင့်ရမယ်ဘလို့ပဲဖြစ်ခဲ့ဖြစ်ခဲ့အမေကိုကျွန်တော်ရှစ်တယ်လွမ်းတယ်ဒီကြားထဲမှာတစ်ခါနှစ်ခါလောက်အဆက်အသွယ်ရှိခဲ့ပေမဲ့ကျွန်တော်အမေကိုဘယ်တုန်းကမှအမှန်တိုင်းမပြောခဲ့ဘူးကူလွန်ခဲ့တဲ့ဆယ်နှစ်သူအင်္ဂလန်လာတော့ကခဏတွေ့ခွင့်ရတယ်အစ်ပင်တော့အုံနာကဘီယာဇန်ကလေးတစ်ခုမှသူနဲ့သုံးနိုင်လောက်ထိုင်ပြီးစကားပြောခဲ့တယ်အဲ့ဒီတုန်းကကျွန်တော်သူ့ကိုလန်ဒန်မှာဂီတဝိုင်းထောင်ပြီးအရှိကြစာပြုနေပြီးနာမည်ကြီးမှဩစတြေးလျပြန်လာမယ်လို့မဆားရဝတ်ခမန်းတွေရှောက်ပြောခဲ့မိတယ်။ယုံမယုံတော့မသိပါဘူး။ဂယုလည်းမဆိုင်ရှင်ပါဘူး။ဒါပေမဲ့ကျွန်တော်လမ်းဘေးရောက်နေပြီးအမေဆေးသမားဖြစ်နေပြီလို့တော့ပြောမထွက်တာအမှန်ပဲ။ဒီကြားထဲလဲမိမိပြောင်ပြောင်နေခဲ့တယ်။2005ခုနှစ်9ရက်9လပိုင်းလန်ဒန်မှာဘုံပရိသာပေါက်တဲ့အချိန်တုန်းကလည်းအမေကိုဖုန်းဆက်ရကောင်းမှန်းမသိခဲ့ဘူးကျွန်တော်နဲ့ဘုံကွဲတဲ့နေရာတွေနဲ့ကအဝေးကြီးပါဒါပေမဲ့အမေစိတ်ပူနေမယ်လို့မတွေးခဲ့တော့တာအမှန်ပဲအဲ့ဒီတုန်းကအမေဟာတက်စမီးနီးယားရဲတပ်ဖွဲ့မှာလုံနေတုန်းပဲနစ်နဲ့လည်းတွဲနေတုန်းပဲအမေဟာကျွန်တော်ရှိတဲ့ဘော်ဒါဇောင်းကိုရဲနှစ်ယောက်မရရအောင်လွတ်ပြီးစုံလန်းခိုင်းတယ်တကားဖွင့်လိုက်လို့ရဲတွေတွေ့ရတဲ့အခါကျွန်တော်ကြောက်တူးတုံသွားမိတယ်ကောင်းလေးရေးစိတ်မပူနဲ့ကွာမင်းအပြစ်ကျူးလွန်ထားလို့မဟုတ်ဘူးကမ္ဘာတစ်ဖက်ရှမ်းကလူနှစ်ယောက်ကမင်းအသက်ရှိသေးရဲ့လားလို့စုံစမ်းခိုင်းလို့ဟေးရဲရီရဲ့ပြောစကားကိုကျွန်တော်ဟာတလုပ်ဖို့ကြိုးစားမိသေးတယ်
ขมย่าจีดูกูมีอะไรนั่งลงโยกายาบีอันเดทว่าตัวมาลาเทมีเดโลเปียวมาโลเบะตาเป็นแม่มาเปียวพี่แคบูตูรูกาเด็กแก่เจ้าหน้าเซียนเปียมาบีอันเดชินยาชิมิชิอาจูมันเดสงซันเปียชาเดท่าจังเมซี่สะดวยบีโอเควาเรเมย์โลเปียวไลเดอดีนเอาไปมาโรเมเมเปียวเปียวบาเบะเจ้าหน้ากูปูแม่เป็นแม่ลูเรศีนีบาลาสุรากูด้วยกูมาด้วยเป็นนิมิเดอันเดชินเดโมจูซายองกันยมอคุโรเจ้าหน้าเปียงเล่เกบีนักกาลาเสียจ้าวเลลูชูเกมิเดอเมโกเจ้าหน้าด้วยเจเน่ด้วยกูเล่ลูอันเดแล้วเธอก้าวในอาชีการอเด็กเนียงกูสุดต้องเนียงยานายแม่กบ้าตัวพชังกูอาเลียอับบันพีขยี้ทวายาราเบแล้วนมาเด็กเนียงเมียรันเนเน่ชิลูนิเกบีเราก็เลยยันไปมาเราอยากรู้สูบดัสก็เปลี่ยนไหลบีเดนเอาไปพอวันจันทร์เนี่ยตัวใหญ่ปอบีเอสเอ็มพีนายแม่ลูเล่ที่เนี่ยเมก้าสาเรมายีร่าเร่ตัวก็มีเพียงเจ้าจีตคุณอาก้าอยากเห็นเอ็นลีมาเนียร่าเร่ตัวมดูเอาลาบาร์ออสเตรเลียฮะจันทร์นั่งลงด่าเร่เมียสีเนียร์เนียร์เว่ดีเนียร์ก็เปลี่ยนเอาด่าฮะใส่อาหารพิเศษเมื่อกังวลดีก้ามีอะไรลูสูบวดดีก้าเลยมีอะไรเว้ที่สงฆ์ปูเบียร์รักการอพอปอตุกอบดูจีเบมเลยฉันเอาเปียนลาเรทีตุกายอ่ะแค่เด็กันในทางสองนี่มาละยัดแต่ดับไปบ้องมีอะไรฉันเอาตุนเนี่ยขวานี่ไหนมาละไอ้ที่ไม่กงด้วยพี่ก้าเชื่อเชื่อยาวเลยเบลีก้าพอกูตุจีเบมเลยเบลีก้าเสียชายาตีบาร์เลยถ้าเป็นแม่พอกายอ่ะฉันเอาเนี่ยจ้าจีขวานี่ไหนบ้างมาละเราดูคือยี่จีตรงกับภาษาไหมอเมริกาคือยี่จีทำแม่สูบแม่ออสเตรเลียก็ไม่ได้ยามมาป่าเวเนอร์ปีวันแค่แม่ไม่เท่าในตรงป้องง่ายเปียงชาบูลูเลยตรงเลยเราจะน้องเส้นใจชิงสานในมีเดน้องส่งตัวบุส่งเพื่อนไล่เดปาลูมาตัวยามาเลยในยามนั้นจีนูเซียอยากดีด่าฮะจะน้องด้วยก็กังวลไม่มาหัวละตัวแม่สูรอลูเซียริกาอเมริกาพัสดุอดีลูยามะล้วนๆเนี่ยเรายามไม่เทียมบุเลี้ยวเนี่ยราคาตีจ่าตัวเก็บบีลูมูเหล่าตาเดียวเย่กูยินเนี่ยมวยเสียงอับบาวเองสายว่าสารันวีมันเอวูพี่ยาเลยพี่รอเลี้ยงลำมาเว็บบุอับบาวจ้าลำมาการอเอเชียนั่นเนี่ยเป็นเจ้าที่ตัวอริการเนี่ยเมลบอนตัวยาราเบ้ขยี้รอเสียราบอเลยอเมก้าตู้อีเมลเลยซ่าปีถ้าเลยฉันเอาพาสปอร์ตนั่นมาเนี่ยลูอัดารีอเมโกอีเมลปูเลยนายเราจารออีเมลเปลี่ยนอะไรเรียนเล่ามาบอกกันยาบีแกคุณเล่าพวกการอปองงายาบีเอาชาบูเบลีรวยบาร์เนาะเรียนกันดิฉันมาปัตมาบัสรอเจเนอเชนด้วยเนนี่ยังงูชาบูลูราบอมูจีเลจีจ้าเล่ตัวยามาเบบอบกรออันเดลูนิมิโอสูท่าเกบาร์เตูกามใจบุไลเชนเน่ทำไมแม่เอ๋มีมาสูบาร์เตตูเนมก้าวยันจโนตัวยามามหกุลีแต่พี่พี่เนี่ยมวยเลือดสูงมีลาเร่ไม่ได้แต่ไม่ลาเร่ตัวแม่ยันนี่ลาเจมารอขยี้เสียงด้วยลูกอันเดียบีส่งลูกลาโรเร่ฮิตโร่เลเจโก้ใส่เลจีเนี่ยทักแค่ยาเร่พบกูเปลี่ยนแต่เข้ามาท่ากันนกเสกแค่ร้ายตุการอจะน้องชอบไปเล่าเปลี่ยนนิมิสุราเป็ดดีบามเล่เปลี่ยนนั่นสูตุลงจงมิสุราตีบายันเนี่ยสิโก้มิชานายพี่นี่เร่ปุ๊ดเดลโลนะมีบาลูมิโอบอออสเตรเลียคือเสียงตายาบีตัดดาวตัดดาวสิเลมสุดเลยเทมาภาษาอังกฤษแต่ก็ต้องใช้ชาวนาอีจ้าชาวอิมาโซจิโกพิจารณาแบบซาซาเจมารอตัดดาวยาแบบแล้วนั่นเป็นเจ้าสัตว์นาอีจ้าพิจารณามุกาพามาพิจารณาไม่ใช่บ้าบุยูเซนจีไลจุดาซาไลเนี่ยนิลูเต็มกองเจมูเอลูเล่ไม่เปล่าบุแล้วนั่นมาโมมิลลงเกลูเอมีวีนาซีเนียนั่นเช่นนี่อะไรล่ะอเมริกาเมียเยอรมันก็ยังก้าวหนีมาสบายๆ Beijing ยังเช่นที่เราบาปยศนามาไม่ใช่เก้าลี่ยังใส่ดอกกับดิ่งกับเจียนยาจะถูกเด้อปัตมาเตียวลูนักดอกอังกฤษลูได้ไปการอเส้นหนึ่งยี่ลูมาเบี้ยวไม่เช่นทั้งกงมาดาทั้งนิวาร์เด้แต่เส้นยาบาลาลูด้วยมีเด้อขณะนี้เรานักข่าวจีโกจีเน่เตียวอยากชินเหยาลี่ยังบอกตลอดเด้อพอเปล่าฉันเอาสีอุดีลานีว่าละน้าอยากดอกเดียวกับพี่ชายเนี่ยตามมุมมิตาจีเท่าไรเด้อลีมันเดียวกับน้ามาลายจะไปบาดาเปลี่ยนไปนี่เด้อถ้าเดียวสู้ยาอาชีรึเปล่า
ชี้ยอบูจิงโกต้ายโบโลนิโลบาโอเคเลมาโอเคโลเลยามาเมยาเบสวรรค์ตันเนโบอะชิงมะหอบูเลปะซะฮาเปไลเดอบูจิงโกต้ายเนรงอะยาชิเตียวกานายีโกจีเนเดปี้รอเตียวโลกุสิกุสิเปียวเดเลยิมเมกะรอရှင်သူတို့နဲ့ဆက်ဆေးဖို့လိုက်သွားရမယ်လို့ပြောနေခဲ့ပြီအဲ့ဒီ2008ခုနှစ်တုန်းကတရုတ်ပြည်ဟာကြက်ငတ်တုပ်ကွင်းနဲ့ပတ်သက်လို့ကြီးလန့်စားစားဖြစ်နေချိန်ပေါ့နည်းနည်းလေးတော့ယောဂဘိုးရှိတယ်လို့တန်တရားဝန်ထမ်းနဲ့ပြည်ဝင်ခွင့်မပေးဘဲလေဆိပ်ကနေလှည့်ပြန်ရတယ်ဆိုတဲ့အကြောင်းတွေဖတ်ဖို့တယ်လူတော်တော်များများလည်းရက်ပေါင်းများစွာယောဂရှေ့ကျုံနဲ့နေရတဲ့ဒါကြောင့်မို့သူတို့နဲ့လိုက်ရမယ်ပြောတဲ့အခါကျွန်တော်တုံလုံးမိတယ်တရုတ်စီယုံတရုံမှာတလလောက်ယောဂရှေ့ချုပ်မိနေတဲ့ကိုပုံရီတောင်ကိုပြန်ရောက်မိလာတယ်ယောဂဆက်စေးချက်ကတော့ပတ်ဆက်တယ်ရှိသမျှအကုန်ပဲဆိုကြပါစို့စိတ်ဝင်စားလောက်ဝယ်ရာယောဂတွေတွေ့ရင်တွေ့မှာပေါ့ဒါပေမဲ့ချက်တုပ်ကွေးငှက်တုပ်ကွေးစားဓာတ်တွေမတွေ့ဘူးဒါကြောင့်နှစ်နာရီလောက်ကြာတော့သွားလို့ရပြီလို့လာပြောတယ်ပြဿနာကအရာမှဘေကျင်းလေဆိပ်ကြီးထဲမှာခကြီးဆက်ရမယ်လေရင်ကိုအချိန်မီရှာဖို့ပဲခကြီးဆောင်အိမ်နဲ့ခကြီးဆက်ဖို့လေချောင်းလိုင်းကိုရှာတာ3နာရီလောက်ကြာသွားတယ်လေရင်မစီးတာကြာလာပြီဆိုတော့လေစိတ်တွေဟာဘလောက်ကြီးမားပြီးရက်ဆက်တက်တယ်ဆိုတာကိုမေ့နေတယ်ဘေကျင်းလေစိတ်ရဲ့ကြီးပုံကတော့ Terminal 3တစ်ဖက်ရှမ်းကနေတခြားတစ်ဖက်ရှမ်းကိုရထားနဲ့ကူးရတယ်ခကြီးဆက်ရမယ်လေရင်ကိုတွေ့တော့တွေ့ဖို့ရတနာရီပျော့ပျော့ပဲလိုတော့တယ်လေရင်ပေါ်ရောက်ထိုင်ကုန်ပေါ်ပြင်းလဲရှားလိုက်ပြီးမဲလ်ဘွန်းရောက်တဲ့အထိတုံးကနဲ့အိပ်ပြင်းမယ်လို့အားခဲရင်လူဝင်မှုကြည့်ကြက်ရေးကိုဖြတ်တယ်။ဟောရဲခွေးတကောင်ကကျွန်တော်ခီးဆောင်အိပ်ကိုအနံ့ခံရင်တော့ရှုံရှုံလုံနေပါလား။ဆရာခဏလေးကျွန်တော်တို့နဲ့လိုက်ခဲ့ပါ။ဖရားကြီးဒီတသက်တော့အမင်းနဲ့တွေ့ရဖို့ရှိရဲ့လားမသိလို့စိတ်ထဲကညင်ညူမိတယ်။ဆစ်ဆေးရခန်းဆိုတဲ့နေရာကိုခေါ်သွားကြပြန်တယ်။ကျွန်တော်အိတ်ကိုစစ်စစ်ဆက်ဆက်စစ်စစ်ကြတယ်သူတို့မျက်နှာဝေးတွေကြည်ချင်းအဖြစ်ပြဿနာရှိနေတာအသိကြပါပဲခမရအိတ်ကကိုကင်းပါတယ်လို့အဖြေထွက်ပါတယ်အလိုကိုကင်းဆိုပဲဘယ်နဲ့တော့ကျွန်တော်တခါမှကိုကင်းမသုံးဘူးကျွန်တော်အပေါင်းအသင်းထမ်းမှလည်းဈေးကြီးလွန်းတဲ့ကိုကင်းကိုတတ်နိုင်တဲ့လူတယောက်မှမရှိဘူးဒါပေမဲ့လို့တကိုယ်ရေပုဂ္ဂလိကသုံးဆွဲတာကတရားမဝင်တာမဟုတ်ဘူးတဲ့ဒီမှာဆရာတကယ်လို့ခမရဟာဆေးသုံးဆွဲသူဆိုရင်ကျွန်တော်တို့ကိုပြောပြပြီးတွားလို့ရပါတယ်မတတ်နိုင်ဘူးကျွန်တော်ရှင်းပြရပါပြီဒီလိုပြကျွန်တော်ကအရင်ကဘိန်းဖြူဆွဲသူပါဆေးဆွဲသူပြန်လဲထူထောင်ရင်းလုပ်ငန်းစဉ်တွေထဲမှာပါနေတာပါကျွန်တော်ဘာဆေးမှသုံးမထားပါဘူးဆရာဝန်ကကျွန်တော်စူဘူးတက်စ်တောင်းနေခြင်းအကြောင်းကိုရှင်းလင်းပြောပြထားတဲ့စာကိုသူတို့ကိုထုတ်ပြလိုက်တယ်နောက်ဆုံးတော့သူတို့ကျွန်တော်ကိုလှုပ်ပေးလိုက်တယ်လူဝင်မှုကြီးကြပ်ရေးကနေဖြစ်လာတော့အရှင်ကတနအီလောက်ကုန်သွားပြီ။လေရင်မီအောင်တုတ်ရှင်တင်တယ်။မဲလ်ဘွန်းရောက်တက်စ်မီးနီးယားကိုနောက်လေရင်တစ်စီးထပ်စီးနောက်ဆုံးတက်စ်မီးနီးယားရောက်တဲ့ညနေခင်းမှာတော့ကျွန်တော်ရှီကုန်လက်ပန်းကြပလက်လန်မတက်အမေကိုပြန်မြင်ရတာဟာရင်သက်ရှူမောပါပဲ။တက်စ်မီးနီးယားလေစိမ်းမှာသူစောင့်နေတယ်။ကျွန်တော်ကိုတင်းကျပ်နေအောင်ဖတ်ပြီးငိုတယ်။ကျွန်တော်အသက်ရှင်နေတာကိုသူကျဉ်တတ်နေလိမ့်မယ်လို့ထင်မိတယ်ကျွန်တော်မငိုပေမဲ့သူ့ကိုပြန်တွေ့ရတာတကယ်ပဲဝမ်းသာပါတယ်။ရာတော့အင်္ဂလိပ်ဟာအမိတ်စာထဲကအတိုင်းပဲရှစ်စရာလေးလေတဖြူဖြူနဲ့ဘင်္ဂလိုကြီးပဲနောက်ကဥယျာဉ်ကလည်းကျဲမှကျဲရာကင်းကလည်းအကျဲကြီးမြစ်ကလေးကရာတော့အဆုံးမှာတတွင်တွင်စီးကျွန်တော်အိတ်လိုက်စားလိုက်နဲ့အသက်လောင်ရင်အချိန်တစ်လလုံးလုံးကုန်ဆုံးခဲ့စိတ်လို့ကိုယ်လုံးအနာယူပြီးနှစ်ပတ်အတွင်းစိတ်တင့်လူတင့်ဖြစ်လာခဲ့တယ်။ရုံးကန်လှုပ်ရှားခဲ့ရတဲ့လန်ဒန်ဟာမိုင်တောင်အဝေးမှာအမေကအမေပီပီကျွန်တော်စားလို့တောက်လို့ကောင်းရလားဆိုတာအမြဲတမ်းစောင့်ကြည့်နေခဲ့တယ်။ကျွန်တော်အင်အားတွေပြန်ရလာခဲ့ပြီ။အမေနဲ့လည်းတားမိဆက်ဆံရေးကိုပြန်ရခဲ့ပြီ။အစပိုင်းမှာတော့စကားသိပ်မပြောဖြစ်ကြဘူး။ချာလာရန်နဲ့အမျှခံစားချက်တွေပွင့်ထွက်လာခဲ့တယ်။တညနေဝရဏာမှာထိုင်ပြီးနေဝင်တာကြည်နေကြတော့မှကျွန်တော်ဖြစ်ချောင်းရကုန်စင်အမေကိုဆက်ဆုံးခင်းမိတယ်ပြောပြီးရင်ပြောတာကိုမရနိုင်တော့ဘူးစိတ်ထဲမှာစိုးတက်နေတယ်ပောက်ကွဲထွက်နေတယ်ဆေးသုံးနေတဲ့ကာလာရှိချအချိန်တွင်းမှာကျွန်တော်စိတ်ခံစားချက်တွေကနေထွက်ပေါက်ရအောင်ဆေးကိုထက်ခါထက်ခါသုံးခဲ့တယ်
ถ้าเป็นแม่คู่เราขันซ้านไหนเนี่ยลูกตาเตียบัวเปลี่ยนยาแกบีตาเยอเม้งโกซ้ําเหมือนกระเดะกะอาชินนี่ใต้มหามูลอเม้งทิ้งแกเป็นแม่ดีแล้วที่ซู้แม่ลูกเราตะแกโกมาทิ้งท่าดากวยอเม้งหาแม่เยปุ๊บๆปะๆจาชาเดไอ้ดีนาวตูหาบาผิดลูกอสชีเมโกงบ้องมะสวาโกเมบารอเดเมนพาสปอร์ตปลอกตัวราก็บาผิดลูกอเม้งโกไม่เปล่าละบาลูกอเม้งโกพ้องไม่ขอละแกบาลูกไม่เปล่าละบาผิดลูกเมนอเม้งโกไม่ซัดด้วยละตูโกตูแลอเป็ดดินเนบะจนอคู่ลูกผิดตาตูจ้องซอบีทักกาทักกาเปียวนี่เดเบ่ห่มมะแลอเม้งเยจนอโกบาตาโกเป็ดซีเซเกราวาอเม้งกจนอโกลั้นเปมาไอ้ซันลูกค้านน่ะมาบ่ฮอกแกจนอบาตาจนอลุกเข่ดาลีအဲ့ဒါလိုပြောလေသူကရှိုက်ကြီးတငင်ငိုလေပေါ့တာမီနှစ်ယောက်ကြားကဒတိုင်းကြီးပြိုသွားခဲ့ပြီစကားပြောရတာလွယ်လာတယ်ဩစတြေးလျနဲ့အင်္ဂလန်ကရှေ့ဖြစ်ဟောင်းအောင်းမွေပဲငယ်ဘဝအကြောင်းတွေပြန်ပြီးစမြုံးပြန်ကြတယ်အမေကိုအကုန်ဖွင့်ပြောလိုက်ရတာကောင်းလိုက်တာစိတ်ထဲမှာတိတ်ပေါ်သွားတာပဲနည်းနည်းတော့ကနေရာဆုံးရှောက်ပြောင်းနေခဲ့ရလို့အမေကိုစိတ်နေခဲ့တာလို့လည်းပြောလိုက်ရောသူစိတ်အတော်မကောင်းဖြစ်သွားတယ်။အသက်ရှင်ရက်တည်နိုင်ဖို့ရုန်းကန်ရှာဖွေရတာပါတားရဲလို့သူပြောရှာတယ်။အင်းမအမေရဲ့ဟုတ်ပါတယ်။ကျွန်တော်တို့တားမိနေအောင်ရေစရာတွေပြောပြီးတခိခိလဲရေကြသေးတယ်။အမေနဲ့တားတသွေးတဲ့တသားတဲ့ပေါ့။ကိုကြီးကိုသွေးအကြောင်းလဲပါသေးတဗျာ။အမေကအမတန်မာတယ်ကွ။တားလဲဒါကြောင့်မာတာနေမယ်။တကယ်တော့အတိတ်ကြောင့်ထက်ပစ္စုပ္ပန်အကြောင်းပြောတာပိုများပါတယ်။ကျွန်တော်ဆေးဖြတ်တဲ့ကိစ္စကိုသူအသေးစိတ်မေးတယ်။ကျွန်တော်လည်းမရွှင်းမရှံဖြေတယ်။မကြခင်ဆေးပြတ်ပြီးတန်တန်ရှင်းရှင်းဖြစ်တော့မယ်လို့မျှော်လင့်နေကြောင်းပေါ့။တစင်ချင်းတွားနေရပေမဲ့တနည်းအတွင်ပြတ်သွားမယ်ဆိုတဲ့အကြောင်းသူဘာမှမပြောဘဲနားထောင်နေတယ်။ဒါအတော်ရှာရှာပါပါပဲကျွန်တော်လည်းထုံနီးတူပါပဲ။ခုတော့တားမီနှစ်ယောက်ဟာတယောက်နဲ့တယောက်အတော်တူတယ်ဆိုတာသိကြပြီ။အဲ့ဒါလို့တူလို့လည်းငငယ်ကမတည့်တာနေမယ်။အမေနဲ့တမိတမျောပြောဖြစ်တဲ့ဇကားဝိုင်းတွေမှာကျွန်တော်ဘော့အကြောင်းပြောဖြစ်တယ်။အမေကိုဘော့မတပုံပြတယ်။လူတကာရှိတဲ့စူပါဖြစ်သူဘော့ပေါ်အမေလည်းဘယ်နေနိုင်ပါ့မလဲ။ဘော့ပုံတွေတွေ့တာနဲ့ပါးစပ်ကြီးပြဲလာတယ်။ကောင်လေးကလှယုံမကတော်လဲတော်မဲ့ပုံဟဲ့။တေချာတာပေါ့အမေ။ဘော့တာမရှိရင်ကျွန်တော်ဘာဖြစ်နေမလဲဆိုတာမသိနိုင်ဘူးလို့ပြန်ပြောလိုက်တယ်။ဩစတြေးလျမှာနေရတာတိတ်ကောင်းတာပဲ။စိတ်တွေကြီးရှင်းသွားတယ်ကျွန်တော်လက်ရှိအရှင်ကြီးရဲ့ဘာဖြစ်သွားခြင်းနဲ့ဘာလုပ်မယ်ဆိုတာတွေကိုအေးအေးဆေးဆေးစဉ်းစားခြင်းရတယ်မိသားစုကဒီမှာရှိနေတာမို့ဒီကိုပြန်ပြောင်းလာရမလားလို့လည်းစဉ်းစားမိတယ်သိကြတာကတော့လန်ဒန်မှာလို့အထီးမကြံဘူးမယုံကန်ရဘူးဒါပေမဲ့ကျွန်တော်ဘော့မရှိဘဲမနေနိုင်ဘူးလေဘော့လည်းကျွန်တော်မရှိဘဲနေနိုင်မှာမဟုတ်ပါဘူးဒါကြောင့်ဩစတြေးလျမှာတလခွဲနေပြီးတဲ့အခါမှာတော့စိတ်ကအင်္ဂလန်ပြန်တဲ့လေရင်ပေါ်ရောက်နေနေခဲ့ပြီဒီတစ်ခါတော့အမေကိုတည်တည်ချာချာနှုတ်ဆက်နိုင်ခဲ့တယ်သူကျွန်တော်ကိုလေးစိတ်လိုက်ပို့တယ်လက်ပြနှုတ်ဆက်တယ်ကျွန်တော်မဲလ်ဘွန်းကခေါင်းကိုင်အမိအဖစီဝင်ရတယ်သူတို့နဲ့ခဏတပြုံနေရတယ်သူတို့ဟာကျွန်တော်ငငယ်တုန်းကကျွန်တော်ကိုအင်မတန်ရှစ်တဲ့သူတွေပါဩစတြေးလျရဲ့အကြီးဆုံးရေဒီယိုရုပ်သံလွှင့်ကုမ္ပဏီဖန်ရှင်တွေမဲလ်ဘွန်းကသူတို့ရဲ့အေယာမဆိုင်ကြီးမှာငငယ်ကဆိုစားရင်တောင်းရင်ပေါ့အမေနဲ့ရံဖြစ်ထားရင်တခါတလေအဲ့ဒီမှာပဲနေတယ်ကျွန်တော်ဖြစ်ပုံပြက်ပုံကြားရတာသူတို့လည်းအမေလိုပဲတွေးပြမတန်အံ့အားတင်ကြရှာတယ်ဩစတြေးလျမှာပဲနေပါလားတဲ့အလုပ်တွက်ရောငွေရေးကြီးကြီးအတွက်ပါပူစရာမလိုဘူးတဲ့ဒါပေမဲ့လန်ဒန်မှာကျွန်တော်ကယူဆိုင်မဲ့သူရှိနေတယ်လေတာဝန်ယူရမဲ့သူပေါ့ပေါ့ခင်ဗျာအပြန်ခကြီးဟာအလားခကြီးလိုဘာပြဿနာမှမရှိခဲ့ပါဘူးလူကလည်းပုံမှန်လူကောင်းပဂရီနီပါဖြစ်နေခဲ့ပြီမို့လူဝင်မှုကြီးကြပ်ရေးတို့လေးစိတ်ရဲတို့လေးရင်မဲတို့တတိပြုရလောက်တဲ့ပြဿနာကောင်းပုံမျိုးမဟုတ်တော့ဘူးထင်ပါရဲ့ခကြီးစဉ်တစ်ချောင်းလုံးကောင်းကောင်းအိပ်ရတယ်ဘော့ဘူတွေ့ရင်လိုက်တာတေလူမတက်ပဲသူကျွန်တော်ကိုမေ့များမေ့သွားပြီလားဟိုအဲ့လိုမတွေးချင်ပါဘူးဘယ်လီတိုက်ခန်းနဲ့လှမ်းဝင်လိုက်တာနဲ့ဆိုဖာပေါ်ကဆွေကနေထားပြီးအမိတထောင်ထောင်နဲ့ကျွန်တော်စီပြေးလာတော့တာပဲကျွန်တော်ဝဲလာတဲ့သားပိုက်ကောင်အယုတ်ကလေးတွေကိုကုတ်ချစ်ခိုက်ဖက်ရင်းကစားနေတယ်အရင်ပြန်လမ်းမှာတော့ထုံးစံအတိုင်းပဟုံးပေါ်ကနေမြင့်မြင့်ကြီးလိုက်တာပေါ့ခုတော့လဲဘော့ဘ်နဲ့ကျွန်တော်နှစ်ယောက်တည်း
กบ้าตะช่างกาซิ่ลุช่าเสียกิสารีจันยิแคบีเนี่ยเอาเทกบ้าจนเอาเบร้อมาดีกบ้าเทกันนี่ทั่วมตัวเราบาบู